အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့သင်ခန်းစာလေးကတော့ကျွန်တော်တို့မတူညီတဲ့ file extension တွေကို PDF file တစ်ခုတည်းဖြစ်ဘယ်လိုပေါင်းစပ်ပြုလုပ်ရမလဲဆိုတဲ့နည်းလမ်းလေးကိုကျွန်တော်ဒီနေ့မျှဝေပေးသွားမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့ဒီမှာပထမဆုံးကျွန်တော်ဒီမှာတွေ့ရအပေါ်ဆုံးမှာတွေ့ရမှာကျွန်တော်ဒီမှာ Excel file ပေါ့နော်အောက်ကကျွန်တော် PDF file အောက်ကကျွန်တော်ဒါ JPEG file ပေါ့နော်သူ့ရဲ့နောက်က extension name တွေကိုကြည့်ပါနော် Okay ဒီမှာနော် JPG ဆိုပြီးနော် Okay သူကအောက်ကကျတော့ဒါ Microsoft Word file ပေါ့နော် DOCH ဆိုတာ Microsoft Word file အောက်ကကျွန်တော် PowerPoint file ပေါ့နော် Okay ဒီ file ၅ခုကိုကျွန်တော်တို့ PDF file တစ်ခုတည်းဖြစ်ပေါင်းစပ်မယ်ပေါ့နော် Okay အဲ့တော့ကျွန်တော်တို့ဘယ် software လေးကိုအသုံးပြုမလဲဆိုတော့ကျွန်တော်တို့ဒီမှာ Adobe Acrobat PC ပေါ့နော် Okay အဲ့တော့ကျွန်တော်တို့ဒီ software လေးနဲ့ကျွန်တော်ပြုလုပ်ပြသွားမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်ဒီ software လေးကိုဖွင့်လိုက်မယ်နော် Okay ဖွင့်လိုက်မယ်ဆိုရင်ကျွန်တော်ဒီလိုမျိုးလေးပေါ်လာမယ် Okay ဒီ Acrobat Pro DC ပေါ့နော် Okay ဒီ Acrobat Pro DC ဆိုတဲ့ software လေးမရှိဘူးဆိုရင်ကျွန်တော်ရဲ့ Telegram link မှာကျွန်တော်download လေးချပေးထားပါတယ်အဲ့မှာဝင်ပြီးတော့ download ဆွဲလိုက်ပါနော်မရှိတဲ့လူတွေအတွက်ပါ Okay နော် Okay အဲ့တော့ကျွန်တော်စလိုက်အောင်နော် Okay ကျွန်တော်ပထမဆုံးကျွန်တော်ဒီမှာ2တဲ့ဝင်လိုက်မယ်နော် Okay ဒီမှာနော်ကျွန်တော်2တဲ့ဝင်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာ combine file ဆိုတာရှိရနော် Okay အဲ့ဒါကိုကျွန်တော်တစ်ချက်ဝင်လိုက်မယ်ပြီးတော့ကျွန်တော် app file ဆိုတော့ကျွန်တော်နှိပ်လိုက်မယ် Okay ပြီးတော့ကျွန်တော်စနကျွန်တော်ပြတဲ့ folder ရှိရနေအောင်ကျွန်တော်ပြောလိုက်မယ် Okay ကျွန်တော်ဒီထဲကကျွန်တော်ဒီမှာ Okay ဒီမှာကျွန်တော် combine PDF file ဆိုပြီးကျွန်တော်လုပ်ထားရှိရ Okay နော် Okay ဒီ folder တွေကကျွန်တော်တို့ဒီမှာဒီ extension မတူတဲ့ file ၅ခုကိုကျွန်တော် PDF file တစ်ခုတည်းပြကျွန်တော်ပေါင်းဆက်ပြမှာပေါ့နော် Okay အဲ့တော့ကျွန်တော်တို့ဒီမှာတစ်ဖိုင်ကြီးယူလဲရတယ်ပေါ့နော်ကျွန်တော်တစ်ဖိုင်ကြီးယူမယ်ဆိုရင်ဒါလေးကိုကျွန်တော်ဆက်လက်ပေးပြီးရင်ကျွန်တော် open ဆိုအောင်နှိပ်ပါနော် Okay ကျွန်တော်ကဒါအကုန်လုံးကိုပြုလုပ်မှာဖြစ်တဲ့အတွက်ကျွန်တော်ဒါတွေအကုန်လုံးကို control တွေနဲ့ဆက်လက်ပေးလိုက်မယ်ပြီးရင်ကျွန်တော် open နှိပ်လိုက်မယ် Okay အဲ့တော့ကျွန်တော်တို့ဒီမှာ extension မတူတဲ့ file ၅ခုကျွန်တော်တို့ဒီထဲကိုရောက်လာပြီပေါ့နော် Okay အဲ့တော့ကျွန်တော်ပထမဆုံးဒီမှာအရှိဆုံးကကျွန်တော်တို့ဒီမှာ Okay ဒီမှာကြည့်လိုက်မယ်ဆိုတော့XML ဆိုတာကျွန်တော် Excel file ကိုပြောတာပေါ့နော်ဒါလေးကကျွန်တော် Excel file နောက်တစ်ခုကကျွန်တော် .pdf ပေါ့နော်ဒီနောက်က နောက်ကစလုံးလေးကိုကြည့်ပါနော်ဒီအရှိအောင်မကြည့်ပါနဲ့နော်ဒါတော့ကျွန်တော် file name ပါနော်ဒီနောက်ကကျွန်တော်တို့ file extension တွေကိုကြည့်ပါဒါဆိုရင်ကျွန်တော်တို့ pdf Okay ဒါဆိုရင် JPEG ပေါ့နော် .jpg ဆို JPEG .doc ဆိုကျွန်တော်တို့ Microsoft Word ပေါ့နော်.ppta ဆိုတာကျွန်တော်တို့ PowerPoint ပေါ့နော် Okay ဒါဆိုရင်ကျွန်တော်တို့မတူညီတဲ့ file ၅ခုကျွန်တော်တို့ဒီထဲရောက်လာပြီပေါ့နော်ကျွန်တော် file extension name တွေတော့သိရမှာပေါ့နော် Okay နောက်မှဆိုရင်ကျွန်တော်ထည့်တာဘာ file လဲဆိုတာကျွန်တော်မသိပဲနေမယ်နော် Okay အဲ့တော့ကျွန်တော်တို့ဒီမှာပထမဆုံး Okay ကျွန်တော်တို့ဒီမှာဒါလေးပေါ်ကိုကာစာထောက်လိုက်ပါကာစာထောက်လိုက်မှဆိုရင်ကျွန်တော်တို့ဒီမှာအပေါ်မှာကျွန်တော်အပေါ်ဘာနော်ကျွန်တော်ကာစာထောက်လိုက်မယ်ကာစာထောက်လိုက်မယ်ဆိုကျွန်တော်ပေါက်လေးပေါ်လာပြီနော်ဒီမှာ name သူ့ရဲ့ name ရှိမယ်နော်အပေါ်ဆုံးကကျွန်တော် name time table ပေါ့နော်ကျွန်တော်ရှိရတိတ်ရ time table ပေါ့နော်ဒါသူ့ရဲ့ name ပေါ့နော် Okay အောက်ကကျွန်တော် page ဒါကျွန်တော်1 sheet ပေါ့နော်ကျွန်တော် Excel ဆိုတော့ sheet နဲ့တွက်ပါတယ်1 sheet ဆိုတော့ကျွန်တော်ကို sheet တစ်ခုပဲရှိတယ်ပေါ့နော်အောက်ကကျွန်တော် site ပေါ့နော် Okay နောက်တစ်ခုကျွန်တော်ဒီဟာလေးကိုကာစာထောက်ကြည့်မယ်ကာစာထောက်ကြည့်မယ်ဆိုရင်ဒီမှာလည်းကျွန်တော်နော်သူ့ရဲ့ name ပါမယ်နော် Microsoft Word shortcut ပေါ့နော် Okay ဒီမှာ page range သူကတော့ကျွန်တော်တို့5 page ပေါ့နော် page range စာမျက်နှာဘယ်လောက်ရှိလဲကျွန်တော်5 page ရှိရပေါ့နော်စာမျက်နှာ9ရွက်ရှိရပေါ့နော် Okay site ကသူ့မှာကျွန်တော် 195.33 KB ပေါ့နော် Okay နောက်ခုကျွန်တော်ဒီမှာ JPEG ကျွန်တော်သူ့ရဲ့ name ရှိမယ်အောက်ကကျွန်တော် page range ရှိမယ်နော်ဒါလည်းစာမျက်နှာ1ရွက်ပေါ့နော်1 page ဒါဆိုလည်းကျွန်တော်တို့စာမျက်နှာ1ရွက်1 page ပေါ့နော် Okay ဒီမှာလည်းကျွန်တော်စာမျက်နှာဘယ်နှရွက်ပါလဲသူ့ရဲ့ site ကဘယ်လောက်လဲ file size ကဘယ်လောက်လဲ file name ကဘာလဲဒီမှာသွားကြည့်လို့ရတယ်နော်ဒီပေါ်လေးကိုကျွန်တော်ကာစာထောက်လိုက်ပါနော် Okay ဒီမှာလည်းကျွန်တော် one slide ပေါ့နော်ဒါ PowerPoint ဆိုတော့ကျွန်တော် slide နဲ့ပေါ်ပြရတယ်ပေါ့နော် Okay page range နေရာမှာကြည့်လိုက်ပါ one slide ပေါ့နော်ဒါဆိုရင်ကျွန်တော် slide တစ်ခုပဲပါတယ် Okay နော် size ကလည်း192.95 KB ပေါ့နော် Okay ဒါမျိုးလေးလည်းကျွန်တော်တို့တွားကြည့်လို့ရတယ်ပေါ့နော်သူ့ရဲ့ site တွေစာမျက်နှာဘယ်လောက်ပါလဲကျွန်တော်တို့တွားကြည့်လို့ရတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီမှာကာစာပြန်ထောက်ကြည့်မယ်
okay ဒီနေရာလေးမှာကျွန်တော်တို့ဒီမှာမလိုချင်ဆိုကျွန်တော်တို့ဒီမှာ delete ဆိုတဲ့နေရာမှာdelete ဆိုတဲ့ icon လေးကိုနှိပ်လိုက်ပါနော်ဒီ file လေးကပြတ်သွားမှာပေါ့နော် okay နောက်တစ်ခုကျွန်တော်တို့ဒီမှာဒီအောက်ကဟာလေးကကျွန်တော်မှန်ဘလူးလေးပေါ့နော်ချက်ကြည့်လို့ရတယ်ပေါ့နော်ဒါလေးကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ file တွေကိုအနီးကချက်ကြည့်လို့ရတယ်ပေါ့နော် okay မလိုချင်တော့ဆိုကျွန်တော်တို့ဒီနေရာလေးမှာချက်ချစ်ကလေးကိုနှိပ်လိုက်ပါနော်ဒါတော့ကျွန်တော် preview ချက်ကြည့်ရအောင်နော် okay ဒီမှာဆိုလဲကျွန်တော်တို့ဒါလေးကိုနှိပ်လိုက်မယ်ဆိုရင် preview ချက်ကြည့်လို့ရတယ်ပေါ့နော် okay okay ဒီမှာကျွန်တော်တို့တစ်ခုပို့ရတာကျွန်တော်ဒါလေးပို့လိုက်ရနော်ဒီမှာဆိုရင်မပါဘူးပေါ့နော်ဘာဖြစ်လဲဆိုတော့ကျွန်တော်ဒီမှာစာမျက်နှာ9ရက်ဖြစ်နေလို့ပေါ့နော် okay အဲ့လေးကျွန်တော်နှိပ်ကြည့်လိုက်မယ်နှိပ်လိုက်မယ်ဆိုကျွန်တော်တို့ဒီမှာစာမျက်နှာတွေတစ်ဖိုင်နဲ့မဟုတ်တော့ဘဲနဲ့ကျွန်တော်စာမျက်နှာတွေတစ်ခုချင်းဖြစ်သွားပြီပေါ့နော် PDF တစ်ဖိုင်နဲ့မဟုတ်ဘဲနဲ့ကျွန်တော်တို့စာမျက်နှာ9ရက်ဖြစ်သွားပြီပေါ့နော် okay ဒီမှာ1ရက်2ရက်3ရက်4ရက်5ရက်ပေါ့နော်သူစာမျက်နှာရှိသလောက်ကျွန်တော်တို့ပေါ်လာတာပေါ့နော် okay စာမျက်နှာရှိသလောက်ပေါ်လာတာပေါ့နော် okay တော့ကျွန်တော်ဒါလေးကိုပြန်နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့တစ်ဖိုင်နဲ့ပြန်ဖြစ်သွားပြီပေါ့နော်ဒါလေးကိုပြန်နှိပ်လိုက်မယ်ဆိုသူစာမျက်နှာရှိသလောက်ကျွန်တော်တို့ပေါ်လာတာပေါ့နော် okay တရချင်းစီပေါ်လာတာပေါ့ okay ဒါလေးကိုကျွန်တော်ပြန်နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့တစ်ဖိုင်နဲ့ဖြစ်သွားပြီပေါ့နော် okay ဒါမျိုးလေးကျွန်တော်တို့လုပ်လို့ရတယ်ပေါ့နော် okay ကျွန်တော်မျက်စိရှုပ်တယ်ဆိုရင်ကျွန်တော်ဒီတိုင်းလေးပဲထားလိုက်ပါတော့ဒီဘောလေးကိုကာတာထားလိုက်မယ်ဆိုရင်ကျွန်တော်တို့စာမျက်နှာဘယ်လောက်ရှိလဲဆိုတာကြည့်လို့ရတယ်ပေါ့နော် okay ဒီမှာ5 page ရှိရပေါ့နော် okay ဒါရီကကျွန်တော်တို့မပေါ်ဘူးဆိုတာကျွန်တော်တို့တရချင်းစီမို့လို့ပါဒါဆိုရင်1 slide ဒါဆိုရင်1 page ဒါဆိုလဲ1 page ပေါ့နော် okay okay ဒါဆိုရင်ကျွန်တော်နားလည်မှတင်တယ်နော်နောက်တစ်ခုကကျွန်တော်တို့ဘယ် file ကိုကျွန်တော်တို့ရှေ့ဆုံးမှာထားခြင်းလဲပေါ့နော် okay ရှေ့ဆုံးမှာထားခြင်းတဲ့ဟာလေးကိုကျွန်တော်ဥပမာကျွန်တော်တို့ဒီပုံလေးပေါ့နော်ဒီ JPEG ပုံလေးကိုကျွန်တော်ရှေ့ဆုံးမှာထားခြင်းနဲ့အဲဆိုကျွန်တော်ဒါလေးကို mouse click နဲ့ဖြည့်ဆွဲပါဖြည့်ပြီးကျွန်တော်ဒီနေရာရောက်ရင်လွှတ်လိုက်ပါနော် okay အဲဆိုကျွန်တော်ဒီပုံလေးကဒီ JPEG ပုံလေးကရှေ့ရောက်သွားပြီပေါ့နော် okay ဒါလေးကိုကျွန်တော်ပြန်ရွှေ့ခြင်းနဲ့ဆိုရင် click လေးဖြည့် mouse click နဲ့ဖြည့်ဆွဲလာပါပြီးရင်ကျွန်တော်ဒီနားရောက်ရင်လွှတ်လိုက်ပါနော် okay ဒါမျိုးလေးကျွန်တော်ရွှေ့လို့ရတယ်ပေါ့နော်ဒီပုံလေးကိုရှေ့ထားခြင်းဆိုရင်ဒါမျိုးလေးရွှေ့ okay နောက်ပြန်ရွှေ့ခြင်းနဲ့ဆိုဒါမျိုးလေးပေါ့နော် okay ဒီလိုပုံစံမျိုးနဲ့လည်းကျွန်တော်တို့ကိုထားခြင်းတဲ့ file တွေကိုရှေ့နောက်ကျွန်တော်ထားလို့ရတယ်ပေါ့နော် okay နောက်တစ်ခုကကျွန်တော်တို့ဒီအောက်ကနော်ကျွန်တော်တို့ဒီမှာဒါလေးကိုဆွဲချဲ့လိုက်မယ်ဆိုရင်ကျွန်တော်တို့ဒီ file tab လေးတွေကကျွန်တော်တို့ကြီးလာတာကိုကျွန်တော်တို့တွေ့ရမှာပေါ့နော် okay နော် okay ဒါလေးကိုကျွန်တော်ပြန်ကျင်းမယ်ဆိုလည်းပြန်လျှော့လိုက်မယ်ဆိုရင်ကျွန်တော်တို့ file tab လေးကသေးသွားတာကိုကျွန်တော်တို့တွေ့ရမှာနော် okay နော်ဒါလေးကိုပြန်တိုးလိုက်မယ်ဆိုကြီးလာမယ်ဒါလေးကိုပြန်လျှော့လိုက်မယ်ဆိုသေးသွားမယ် okay နော်ဒါမျိုးလေးကျွန်တော်တို့ချိန်ကြည့်လို့ရတယ်ပေါ့နော် okay ကျွန်တော်တို့ပုံမှန်ပဲထားလိုက်ပါမယ်နောက်တစ်ခုကကျွန်တော်တို့ဒီပုံစံမျိုးမြင်ချင်ကိုကျွန်တော်တို့ list ပေါ့နော် okay ကျွန်တော်ဒီပုံစံလေးပေါ့နော်switch to list view ပေါ့နော်ဒါမျိုးလေးကျွန်တော်ထားခြင်းလဲဆိုရင်ဒါလေးကိုကျွန်တော်နှိပ်လိုက်မယ် okay ကျွန်တော် thumbnail နဲ့မပေါ်တော့ဘဲနဲ့ဒီလိုပုံစံလေးlist ပုံစံမျိုးလေးဖြစ်သွားပြီပေါ့နော် okay ဒါမျိုးလေးကျွန်တော်တို့ထားလို့ရတယ်ပေါ့နော်ကျွန်တော်ဒီပုံစံပဲကျွန်တော်ကြိုက်ပါတယ် okay နော် switch to thumbnail view ပေါ့နော်ဒီပုံစံလေးကြိုက်ပါတယ်ကျွန်တော်အားလေးကိုကျွန်တော်ပြန်ရွေးလိုက်မယ် okay နော် okay ဒါမျိုးလေးလည်းကျွန်တော်တို့ကြည့်လို့ရတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီမှာ option လေးကိုကျွန်တော်ဝင်ကြည့်လိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ file site ပေါ့နော်ဒါဆိုရင်ကျွန်တော်ပုံမှန် site ပေါ့နော်သူ့ငကိုမူရင်းရှိရဲ့ site ပေါ့နော်ဒီ site တိုင်းကျွန်တော်တို့ PDF file ပြုလုပ်မှာပေါ့နော် okay ဒါမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ဒီမှာ file site ကိုသေးပြီးတော့ပြုလုပ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီပုံဒါလေးကိုရွေးပါကျွန်တော်ငကို original file တိုင်းလိုချင်တယ်ဆိုတော့ကျွန်တော်တို့ဒီအလဲကသူ့ငကိုပေးတဲ့အတိုင်းပဲကျွန်တော်တို့ထားလိုက်ပါနော်ကျွန်တော် file size ကိုကြီးကျင်တယ်ပေါ့နော် file size ကိုကြီးကျင်တယ်ဆိုရင်တော့အကြီးထားကျင်တယ်ပေါ့နော် quality ကောင်းထားကျင်တယ်ဆိုရင်တော့ကျွန်တော်တို့ဒီနောက်ဆုံးဟာလေးကိုကျွန်တော်တို့ရွေးလိုက်ပါနော်ကျွန်တော် mail တွေပဲပို့တဲ့နေရာမှာပေါ့နော်ကျွန်တော်တို့ file size ကိုသေးပြီးတော့လောက်ရမယ့်နေရာတွေဆိုရင်ကျွန်တော်တို့ဒီဟာလေးကိုရွေးလိုက်ပါနော် okay ကျွန်တော်တို့ original file ကိုပဲကျွန်တော်တို့ကြိုက်ပါတယ်နော် okay အဲ့တော့ကျွန်တော်ဒါလေးပဲရွေးလိုက်မယ်ဒီရောက်ကဟာတွေကသူ့ default setting တိုင်းထားလိုက်ပါနော် okay အဲ့တော့ကျွန်တော်တို့ဒီမှာပြီးရင် okay နေလိုက်မယ်နော်သူ့ default တိုင်းပဲကျွန်တော်ထားလိုက်မယ် okay နော်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ file လေးမလိုချင်တော့ဆိုရင်ကျွန်တော် remove လုပ်လို့ရတယ်ပေါ့နော် okay ဒီ file လေးကိုကျွန်တော်မလိုချင်တော့ဘူးဒီမှာ remove ပေါ့နော် remove နေလိုက်မယ်ဆိုရင်ကျွန်တော် JPEG file လေးကမရှိတော့ဘူးပေါ့နော် okay ကျွန်တော်ပြန်ထည့်ချင်တယ်ဆိုရင်ကျွန်တော်ထည့်ချင်တဲ့ file လေးပေါ့နော် okay ထည့်ချင်တယ်ဆိုရင်ဒါလေး add file လေးကိုနှိပ်လိုက်ပါနှိပ်ပြီးရင်ကျွန်တော်တို့ဒီမှာဒါဆိုရင်ကျွန်တော် for light ထည့်မှာလားပေါ့နော်ဒါမှမဟုတ်ကျွန်တော် scanner နေထည့်မှာလားတော့ web page ကနေထည့်မှာလားเนาะဒါမှမဟုတ်ကျွန်တော် email ကနေထည့်မှာလားကျွန်တော်အမျိုးမျိုးထည့်လို့ရတယ်ပေါ့နော်ကျွန်တော် file အနေနဲ့ပဲထည့်မယ် okay အဲ့တော့ကျွန်တော်တို့ဒီမှာ
ပြန်ထည့်ခြင်းလည်းဆိုရင်ကျွန်တော်ဒီ JPEG file လေးကိုပြန်ထည့်မယ်အဲ့တော့ကျွန်တော်ဒါလေးကို select ပေးမယ်ပြီးရင် open နေလိုက်မယ် okay အဲ့ဒါကျွန်တော်ဒီ JPEG file လေးကပြန်ရောက်လာပြီပေါ့နော် okay ဒါလည်းကျွန်တော်တို့ file တွေကိုမလိုချင်တော့ဆို remove လုပ်မယ်ကျွန်တော် file လေးထည့်ခြင်းလည်းဆို F file ပေါ့နော် okay ဒါမျိုးလေးကျွန်တော်လုပ်လို့ရတယ်ပေါ့နော် okay ဒီ file လေးကိုကျွန်တော်ရှေ့ပြန်ရွှေ့လိုက်မယ် okay နော် okay အဲ့တော့ကျွန်တော်တို့အကုန်လုံးပြီးပြီဆိုရင်ကျွန်တော်တို့ဒီမှာ combine ကိုကျွန်တော်နှိပ်လိုက်မယ်ပေါ့နော် okay okay အဲ့ဒါကျွန်တော်ဒီမှာဒီအစိမ်းတန်းလေးပြအောင်ကျွန်တော်စောင့်လိုက်ပါတော့ဒီအောက်က okay နော်ဒီအောက်ကကျွန်တော်အစိမ်းတန်းလေးပြအောင်စောင့်လိုက်ပါနော် okay ဒါကတော့ကျွန်တော်တို့မိမိရဲ့ set အနေနဲ့file size ပုံမူတည်ပြီးတော့ကျွန်တော်တို့နည်းနည်းလေးကြားတတ်တယ်ပေါ့နော် file size နဲ့တော့ကျွန်တော်တို့မြန်တယ်ပေါ့နော် file size အကြီးကြီးဆိုရင်တော့ကျွန်တော်တို့နည်းနည်းလေးကြားတတ်တယ်ပေါ့နော်စက်ကလည်းနည်းငယ်နေမယ်ဆိုရင်တော့ကျွန်တော်တို့နည်းနည်းလေးစောင့်ရတယ်ပေါ့နော် okay အဲ့ဆိုရပြီနော်ကျွန်တော်ဒီမှာအောက်ကိုဆွဲချကြည့်လိုက်မယ်ဒါဆိုရင်ကျွန်တော် Excel file ပေါ့နော် okay နော်ဒါဆို Excel file ကျွန်တော်အောက်ကိုဆွဲချကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒါ PDF file လေးပေါ့နော်ဆိုတော့ကျွန်တော်ကိုစာမျက်နှာ9မျက်နှာရှိရဲ့ PDF file လေးပေါ့နော် okay နော်ဒါဆိုရင်ကျွန်တော် Microsoft Word file လေးပေါ့နော်ဒါဆိုရင်ကျွန်တော် JPEG file လေးပေါ့နော်ဒါဆိုရင်ကျွန်တော် PowerPoint file လေးပေါ့နော် okay ခုဆိုရင်ကျွန်တော်တို့မတူညီတဲ့ file extension မတူညီတဲ့ file 5ခုကိုကျွန်တော်တို့ PDF file တစ်ခုတည်းဖြစ်ကျွန်တော်တို့ပေါင်းဆက်လိုက်တာပေါ့နော် okay ဒီမှာဆိုရင်ကျွန်တော်တို့ thumbnail အနေနဲ့လည်းကြည့်လို့ရတယ်နော်ဒါဆိုရင်ကျွန်တော်ဘေးနားမှာကျွန်တော် thumbnail လေးပေါ်နေမှာပေါ့နော် okay ဒီမှာ1 2 3 4เนาะဒါမျိုးလေးလည်းကျွန်တော်တို့သွားကြည့်လို့ရတယ်ပေါ့နော် okay စာမျက်နှာအားလုံးပေါင်း9မျက်နှာရှိရပါတော့ဒီပေါ်ကနေလည်းကျွန်တော်တို့ကြည့်လို့ရတယ်ပေါ့နော်အောက်မှာနောက်မှာကျွန်တော်တို့စာမျက်နှာ9မျက်နှာရှိရပါတော့နောက်ကဟာကိုကြည့်ပါနော် okay အဲ့ဒါကျွန်တော်တို့ PDF file ပြလို့လိုက်ပြီဒါနဲ့ကျွန်တော်တို့စေ့အောင်ပါနော်ကျွန်တော်တို့ဒီမှာဒီမှာ binder 1ဆိုပြီးတော့ကျွန်တော်တို့ဒီမှာပေါ်နေပါတော့ okay အဲ့ဒါကျွန်တော်တို့တည်တံ file တစ်ခုအနေနဲ့ကျွန်တော်တို့စေ့လိုက်မှာပေါ့နော် okay စေ့မယ်ဆိုရင်ကျွန်တော်တို့ဒီမှာဒီညာလေးမှာကျွန်တော်တို့စေ့ file ဆိုရှိရပါတော့ okay ဒီ file လေးကိုကျွန်တော်စေ့မယ်ပေါ့နော်အဲ့ဒါကျွန်တော်တို့ဒီမှာစေ့ file လေးကိုနှိပ်လိုက်မယ်ပြီးတော့ရင်ကျွန်တော်တို့ဘယ်နေရာမှာစေ့မလဲပေါ့နော်ကျွန်တော်တို့ set တွေကဘယ်နေရာကျွန်တော်ကွန်ပျူတာတွေကဘယ်နေရာမှာစေ့မလဲပေါ့နော် okay choose a different folder ပေါ့နော် okay အဲ့ဒါလေးကျွန်တော်ရွေးလိုက်မယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာသူ့ရဲ့ file name က binder 1ဆိုပြီးကျွန်တော်ပေါ်နေပါတော့ okay ပထမဆုံးကျွန်တော်တို့ file ပထမဆုံးကျွန်တော်တို့ပြုလုပ်လိုက်တဲ့နာမည်လေးက binder 1ပေါ့နော်ဒါသူ့လိုလိုပေးတာပေါ့နော် okay ကျွန်တော်တို့ကကွန်ကိုတီးတန်းကျွန်တော်တို့စေ့လိုက်မှာပေါ့နော် okay နော်ဒါတော့ကျွန်တော်တီးတန်းစေ့ပေးရတယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဘယ်နေရာမှာစေ့မလဲဆိုတော့ကျွန်တော်လမ်းကြောင်းရေးလိုက်မယ်ကိုကြိုက်တဲ့နေရာမှာတော့စေ့ပေါ့နော်ကျွန်တော် desktop မှာပဲစေ့လိုက်မယ်ဒီမှာကျွန်တော်တို့ file name လေးပေးလိုက်မယ် COMPIL combine PDF ပေါ့နော် okay ပြီးကျွန်တော်စေ့နေလိုက်မယ်နော် okay ပြီးတော့ရင်ကျွန်တော်တို့ desktop ပေါ်ကျွန်တော်သွားကြည့်လိုက်မယ် okay ဒီမှာဆိုရင်ကျွန်တော်တို့ combine PDF file ဆိုပြီးကျွန်တော်တို့ပေါ်လာပြီပေါ့နော် okay အဲ့ file ကိုကျွန်တော်နှိပ်ကြည့်လိုက်မယ် okay အဲ့ဒါဆိုကျွန်တော်တို့စနတိုင်းပဲဒီမှာကျွန်တော်တို့ PDF file လေးကိုတွေ့ရမှာပေါ့နော် okay ကျွန်တော်တို့လုပ်ထားတဲ့ PDF file လေးပေါ့နော်ကျွန်တော်မတူညီတဲ့ file extension 5ခုကို PDF file ပြုလုပ်ထားတာပေါ့နော် okay ဒီမှာလည်းကျွန်တော်တို့ file name လေးပြောင်းသွားပြီပေါ့နော်ကျွန်တော် combine PDF ဆိုပြီးတော့ကျွန်တော်တို့ file name လေးပြောင်းသွားပြီပေါ့နော် okay ဒါမှမဟုတ်ကျွန်တော်တို့ Photoshop တို့InDesign တို့ကျွန်တော်တို့ PageMaker တို့ဆိုရင်တော့ကျွန်တော်တို့ပေါ်မှာမဟုတ်ဘူးပေါ့နော် okay အဲ့ဒါဆိုရပြီနော် okay ဒီနေ့တဲ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်ဒီနေ့သင်ခန်းစာလေးနဲ့ပတ်သက်ပြီးနားမလည်ရှင်ကျွန်တော်ရဲ့ comment ပေါင်းမှာမေးထားလို့ရပါတယ် okay ဒီနေ့တဲ့သင်ခန်းစာလေးကတော့ဒီလောက်ပါပဲနော်နောက်ထပ်သင်ခန်းစာလေးမှာကျွန်တော်တို့ပြန်တွေ့ကြပါမယ်ကျွန်တော်ရဲ့သင်ခန်းစာလေးတွေကိုအသစ်တင်နိုင်သိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားကြပါနော်ဒါမှသာကျွန်တော်သင်ခန်းစာအသစ်တင်နိုင်သိရှိနိုင်မှာဖြစ်ပါတယ် okay အားလုံးပဲအဆင်ပြေကြပါစေခင်ဗျာ